မင်္ဂလာပါ ရင်တွင်းပုံရိပ်ဘဝပုံရိပ်ကန္တာမှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဖော်ပြခြင်းတဲ့အကြောင်းအရာလေးကတော့မိဘထက်တငယ်ချင်းကိုပိုခင်သွယ်နေလားနောက်မကြခင်ဖြည့်ရှင်းရန်အတွက်နီလန်းများဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ယနေ့ခေတ်ဆယ်ကျော်သက်လူငယ်တော်တော်များများကမိဘတွေထက်တငယ်ချင်းတွေကိုပို့ပြီးခင်သွဲတတ်ကြတယ်။ဒီလိုပဲတင့်ကလေးရောတင်ပြောတာထက်သူ့တငယ်ချင်းတွေရဲ့စကားကိုပိုနားထောင်နေတာမျိုးဖြစ်နေပြီလား။တင့်ကလေးကတငယ်ချင်းတွေကိုမိဘတွေထက်ပို့ခင်သွဲတယ်ဆိုတာပြဿနာမဟုတ်ပါဘူး။ဒါကဆယ်ကျော်သက်လူငယ်ကလေးတွေရဲ့တဘာဝပဲဖြစ်ပါတယ်။ဒါပေမဲ့သူတို့ရဲ့စဉ်စားတွေးခေါ်မှုအားနည်းခြင်းနဲ့တငယ်ချင်းတွေရဲ့လမ်းမကိုတွေးဆောင်ခြင်းမိဘစကားကိုနားမထောင်ခြင်းစတဲ့အရာတွေတင့်ကလေးမှာရှိလာပြီဆိုရင်အချိန်မနှောက်ကြခင်ဖြည့်ရှင်းဖို့လိုပါတယ်အကယ်၍တင့်ကလေးကတင့်ထက်တငယ်ချင်းကိုပိုခင်သွယ်ပြီးတငယ်ချင်းပြောစကားတွေကိုမိဘစကားထက်ပိုနားထောင်တဲ့သူဖြစ်နေပြီဆိုရင်ဒီအချက်ကလေးတွေနဲ့ဖြည့်ရှင်းကြည့်ဖို့ဝေမျှချင်ပါတယ်ပထမတစ်ချက်ကတော့သူ့တငယ်ချင်းတွေကိုတင့်အိမ်တို့အမြဲအလဲလာဖို့ခေါ်ပါဒါမှသူ့တငယ်ချင်းတွေရဲ့အမှုကျင့်နဲ့သူ့တငယ်ချင်းတွေရဲ့ဘလို့ဇယိုက်လက္ခဏာရှိတယ်ဆိုတာကိုတင်လေ့လာသိရှိနိုင်မှာဖြစ်ပါတယ်ဒုတိယတစ်ချက်ကတော့သူတငယ်ချင်းတွေကိုအပြစ်မတင်မိပါစေနဲ့ဒီအချက်ကအရန်ရေးကြီးပါတယ်တင်းရဲ့အမြင်ထဲမှာသူတငယ်ချင်းကမကောင်းဘူးတင်းမကြိုက်တဲ့လက္ခဏာတွေရှိနေတဲ့ဆိုရင်သူ့ကိုသွားအပြစ်တင်မိမယ်ဆိုရင်သူနဲ့ရန်သူလိုဖြစ်သွားနိုင်ပြီးနောက်ဆိုရင်သူကသူတငယ်ချင်းနဲ့ပတ်သက်ပြီးဘာအကြောင်းမှတင်းကိုသူပြောပြတော့မှာမဟုတ်ပါဘူးသုံးတစ်ချက်ကယဉ်နီးမှုကိုအရင်တိဆောက်ပါဆယ်ကျော်တက်ကလေးကိုထိန်းရတာအရန်အရေးကြီးပါတယ်မိသားစုတော်တော်များများကဆယ်ကျော်တက်ကလေးတွေကိုချုပ်ချယ်တာမျိုးကလေးတွေကိုကိုယ့်ရဲ့အကြောင်းပြချက်နဲ့အနိုင်ယူတတ်ကြတဲ့မိဘတွေရှိတတ်ကြပါတယ်တစ်ခုတတိထားရမှာကအခုခေတ်ဆယ်ကျော်တက်ကလေးတွေကကျမတို့ခေတ်ကဆယ်ကျော်တက်ကလေးတွေနဲ့မတူတော့ပါဘူးအသွေးအမြင်တွေသွေးခေါ်စဉ်းစားမှုတွေကအစကွာသွားပြီဖြစ်ပါတယ်တခါတလေကိုယ့်ရဲ့အကျိုးအကြောင်းနဲ့ရှင်းပြချက်တွေကိုသူတို့ကလက်မခံနိုင်ဘူးဆိုရင်အိမ်ကနေထွက်သွားတာမျိုးလုပ်တတ်ပါတယ်အဲ့လိုပြောလို့သူတို့ကိုအလိုလိုက်ရမယ်လို့လည်းမဆိုလိုပါဘူးပြောချင်တာကအချိန်နေတစ်ခုကိုကြည့်ပြီးသူတို့နဲ့စကားပြောချင်းဖြစ်ပါတယ်ဥပမာသူတို့စိတ်ကြည်လင်နေတဲ့အချိန်မျိုးသူတို့စိတ်ကောင်းဝင်နေတဲ့အချိန်မျိုးမှာသူတို့ကိုအတူတူခေါ်သွားလဲပြီးတော့သူတို့ကိုတေချာနားဝင်အောင်ရှင်းပြပေးခြင်းပဲဖြစ်ပါတယ်နံပါတ်၄ကတော့သူ့သူငယ်ချင်းမိသားစုတွေနဲ့ယဉ်နီးမှုတည်ဆောက်ပါကလေးရဲ့သူငယ်ချင်းတွေနဲ့တီဆောက်မှုယဉ်နီးမှုတီဆောက်လို့ပြီးသွားပြီဆိုရင်သူ့မိသားစုနဲ့လည်းယဉ်နီးအောင်တီဆောက်ဖို့လိုပါတယ်အဲ့ဒီအတွက်သူ့မိသားစုကိုအိမ်အလဲခေါ်တာပဲဖြစ်ဖြစ်အမိသားစုနှစ်ဦးနှစ်ဖက်မိသားစုအတူတူအပြင်သွားလှည့်တာမျိုးပဲဖြစ်ဖြစ်တခြား activity တွေမှာအတူတူသွားပါဝင်တာမျိုးပဲဖြစ်ဖြစ်လှုပ်ချင်းအပြင်သူ့မိသားစုရဲ့အခြေအနေသူ့မိဘတွေရဲ့အခြေအနေဘလို့ရှိလဲဆိုတာသိလာနိုင်မှာဖြစ်ပါတယ်အကယ်၍သူ့မိသားစုနဲ့ကိုမိသားစုနဲ့ကသူညီတဲ့အကျင့်စရိုက်လက္ခဏာတွေရှိနေတယ်ဆိုရင်ဒီကလေးတွေကိုပြောရတာထိန်းကြောင်းရတာလွယ်ကူလာမှာဖြစ်ပါတယ်။နံပါတ်5တစ်ချက်ကတော့တင့်ကလေးရဲ့ကဘာတွေကိုဝင်ရောက်နေထိုင်ကြည့်ပါ။ကျမတို့မိဘတွေကစိုးရင်ပူပန်စိတ်တွေများပြီးသူတို့ကိုပြောတာဒီဆယ်ကျော်တက်အရွယ်မှာတိတ်မကြိုက်ချင်ကြတော့ဘူး။သူတို့ကဒီအရွယ်မှာသူတို့စိတ်ဝင်စားတာလှုပ်ချင်တယ်။သူတို့စိတ်ဝင်စားတဲ့အကြောင်းတွေကိုမိဘတွေကိုပြောပြချင်တယ်။ဒါပေမဲ့မိသားစုတော်တော်များများကမိဘတော်တော်များများကသူတို့ပြောတာကိုနားမထောင်ပဲကိုပြောချင်တာပဲပြောနေတဲ့အခါသူတို့ကသူတို့ပြောတာကိုနားထောင်ပေးမဲ့သူတို့မဟုတ်သူ့တငယ်ချင်းကိုသွားပြောပြကြတယ်။ဒါကဘာကြောင့်တငယ်ချင်းတွေနဲ့ပဲသွားပြောပြီးမိဘကိုမပြောချင်ကြတာလဲဆိုတော့အကြောင်းရဲ့ယဉ်တစ်ခုပါပဲ။ဒါကြောင့်အခုဖော်ပြထားတဲ့အချက်လေးတွေကိုသိပြီးဆိုရင်ဒီနေ့ဆယ်ကျော်သက်အရွယ်သားသမီးတွေကိုထိန်းကျောင်းဖို့လွယ်ကူစေမယ်လို့မှတ်သားမိသလောက်ဝေမျှလိုက်ပါရစေ။အားလုံးပေါ်မှာဖျားခင်ကောင်းချီးပေးပါစေ။
ဝရဖို့မှထုတ်ဝေတဲ့ခွန်အားပေးစာအုပ်ငယ်များကိုအခမဲ့မာယူဖတ်ရှုလိုပါကဖုန်းနံပါတ်39 985 298 533တို့ဆက်သွယ်နိုင်ပါ